များလုံးပဲမင်္ဂလာပါရှင်တခိတ္တခအစီအစဉ်ကနေပရိသတ်များလုံးကိုပြန်လည်ကြိုဆိုလိုက်ပါရယ်တခိတ္တခအစီအစဉ်ကတော့အရင်တော့ကအောင်မြင်ကြစားခဲ့တဲ့အနုပညာရှင်အတတ်ပညာရှင်တွေရဲ့အကြောင်းတွေကိုပြန်လည်တင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါရယ်ရှင်ဒီတစ်ပတ်ရဲ့တခိတ္တခအစီအစဉ်မှာတော့ရုပ်ရှင်လောကရဲ့အဖြူမဲခေတ်ကလေးကတရုတ်ဆောင်ကောင်းလိုက်တာလို့မှတ်ချက်ပေးလို့ရတဲ့ထက်ဆင့်အကယ်ဒမီမင်းသမီးကြီးစန်ရှားတင်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်ရှင်ဒီနေ့ကိုထွန်းညော်နဲ့မြတ်တွေ့ဦးမလားထွန်းညော်ထွန်းညော်တယောက်ဝါတာမလို့သေးဘူးဟမ်အခုဝါတာမလို့သေးဘူးဟုတ်တယ်လူဆိုလဲကိစ္စမရှိတော့ပါဘူးဒါကျွန်တော်သွားလိုက်ပါအောင်နော်ကိုထွန်းညော်တယောက်လဲဝါတာနဲ့ကင်းနေကူမရှိဘူးဘာကြောင့်များဝါတာခဏခဏကြာနေမှာမသိပါဘူးအမေရောမသိဘူးလားအမေတော့တားကြမပြောနိုင်ဘူး။နှစုံနှစ်ပြားကြတာတော့။ဘာကြတာလဲ။အမေကိုပြောပြစမ်းပါ။ပြောပါအမေ။ပြောတော့ပြောချင်ပါရဲ့အေး။ဒါပေမဲ့ဒါပေမဲ့ဒီဘာတွေလုပ်နေပါနဲ့။ပြောမှသာပြောစမ်းပါ။အမေခွေပြီးသွားရင်။အိုးဖေဖေမသိစေရပါဘူး။တကယ်နော်။တကယ်ပါ။ဒီလိုအေးကတည်းကရဲဘော်တွေကညီကိုဘာဘာညာညာစကြလို့။မောက်ထွန်းကမခံရင်လို့ဝင်ထိုးတာကြိတ်ကြနဲ့ကွာတားကြတယ်လို့ကြားတာပဲ။1934ခုနှစ်မှာမွေးဖွားခဲ့တဲ့မင်းသမီးကြီးဆန်ရှားတင်ဟာဆိုရင်တော့မြမရုပ်ရှင်လောကရဲ့ရှစ်ဆောင်ပြရုပ်မဖြစ်စင်ချင်းခါကလေးကအညီမင်းသမီးတူဦးအနေနဲ့အောင်မြင်ခဲ့တဲ့မင်းသမီးကြီးတူဦးပဲဖြစ်ပါတယ်။စကိုင်းတိုင်းကတာမြို့မှာမွေးဖွားခဲ့ပြီးငယ်စဉ်ကအတန်းပညာခွနှစ်တန်းအထိပညာသင်ကြားခဲ့ပူပါတယ်။ငယ်စဉ်ကလေးကချုံမောလာပပြီးအငိမ့်ဆက်ခုံကလကာနောက်ကအဲ့ဒီဘဝကိုရွေးချယ်ခဲ့တဲ့အသက်73နှစ်အရွယ်ဆန်ရှားတင်လေးဟာဆိုရင်တော့ရွှေမန်းတင်မောင်ရဲ့ဇက်အဖွဲထက်ကလိုက်ခဲ့သူတူဦးပဲဖြစ်ပါတယ်။အငိမ့်သမားလည်းဟန်တာမဲ့အဖြစ်အငိမ့်သပင်ဆက်ခုံထက်မှာပူရိတာတို့ရဲ့ပါဇက်ပြားမှာရေပန်းစားခဲ့တဲ့မင်းသမီးတူဦးလည်းဖြစ်ပါတယ်။1958ခုနှစ်မှာတော့ရုပ်ရှင်လောကထဲကိုရှစ်မုံတိုင်းဆိုတဲ့ရုပ်ရှင်ဇာတ်ကားနဲ့အတူဝင်ရောက်လာခဲ့တာပဲဖြစ်ပါတယ်။အညိမင်းသမီးတူဦးလည်းဖြစ်တဲ့အတွက်အမူအရာပိုပိုတေးတန့်ချူချူတို့ကိုပိုင်ဆိုင်နိုင်တဲ့အခါပရိသတ်တို့ရဲ့အာယုံကိုမြင်မြန်ဆန်ဆန်နဲ့ဖန်ဆားနိုင်ခဲ့တာလည်းဖြစ်ပါတယ်။ပရိသတ်တွေပါဇက်ပြားမှာရေပန်းစားခဲ့တဲ့မင်းသမီးကြီးဆန်ရှားတင်ရဲ့အနုပညာတရက်ကိုတော့1962ခုနှစ်ကထွက်ရှိခဲ့တဲ့အတွေးဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးဖြစ်ပြီးတော့မှမြမရုပ်ရှင်အဖြူမဲကာလာရဲ့အကောင်းဆုံးရုပ်ရှင်တကားအဖြစ်မှတ်တမ်းတင်ခံခဲ့ရပူပါတယ်။အဲ့ဒီဇာတ်ကားထဲကဆန်ရှားတင်ရဲ့ဒါပဲနော်ဆိုတဲ့သရှင်ဟာလည်းဓာပြားခွေအဖြစ်ပြန်လည်ဖြန့်ရှိရမှာလဲအောင်မြင်မှုတွေအများကြီးရခဲ့ပါတယ်။အတွေ့အဆက်ကနဲ့ဆန်ရှားတင်ကိုအကယ်ဒမီမှန်ထားကြပေမဲ့ဇက်ပြိုင်တရုတ်ဆောင်တီတီကသာအကယ်ဒမီရရှိခဲ့တာပဲဖြစ်ပါတယ80ကျော်တိတရုတ်ဆောင်ခဲ့တဲ့ဆန်ရှားတင်ဟာရုပ်ရှင်ဇာတ်ကားပေါင်း100ကျော်ကိုရိုက်ကူးနိုင်ခဲ့ပြီးတော့မှအနုပညာအရာရောစီးပွားရေးအရာပါအောင်မြင်မှုပေါင်းများစွာကိုရရှိခဲ့သူတူပဲဖြစ်ပါတယ်။1966ခုနှစ်မှာဆောင်းရုပ်ရှင်ဇာတ်ကားနဲ့အတူအမျိုးသမီးဇက်ဆောင်စု1983ခုနှစ်မှာစိမ့်နဲ့ဒေဇာရုပ်ရှင်ဇာတ်ကားနဲ့အမျိုးသမီးဇက်ပို့စုတို့နဲ့အတူထက်ဆင့်အကယ်ဒမီမင်းသမီးကြီးတူဖြစ်လာခဲ့ပါတယ်။အနုပညာကိုတံမိုးထားပြီးဝါသနာကြီးလို့နဲ့မင်းသမီးကြီးဆန်ရှားတင်ဟာမြမဆိုကရေးဒီပြိုင်ပွဲတွေမှာအကဲဖြစ်တိုင်းဖြစ်16နှစ်တိတိတာဝန်ယူဆောင်ရွက်ခဲ့တာပဲဖြစ်ပါတယ်
Okay, wah, tiga ni ada kita kah asis semaroh, tensa pegi raga ro, suoka. Tapi orang bayi mayo, awamian jaza kere, minta miji sanjat ini janggu tensa pegi raba pelbarai ceng. Periktemnya alungale di asis lego, cekni tercari melu melu mare. Tapi no, nado pada kita kah asis semar, peduli janggu tensa pemula suraku, samyo abisah balu jaza mare ceng. Nasi pegi jare dua le, jisuk nyai de mare. Periktemnya alung jama cilen ramu jaba ceng.